2013ခုနှစ်ဇန်နဝါရီလ1ရက်နေ့တိုက်ပွဲမှာတော်လန်ရေးရဲဘော်6ဦးထိကြာဆုံးခဲ့တဲ့လိုင်ယွန်ဘက်တလီယံကွန်မန်ဒိုပြူဟာစစ်ကြောင်းမှာရဲဘော်စောဖုံးအောင်ခအနေ2023ခုနှစ်ဇန်နဝါရီလ1ရက်နေ့စစ်ကောင်စီတပ်များနဲ့ KNN နဲ့ PDF ပူးပေါင်းတပ်တို့ကရင်ပြည်နယ်ဝမ်းရည်မြို့အတွင်းမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပါတယ်ကော်တူလီအာမီလိုင်ယွန်ဘက်တလီယံကွန်မန်ဒိုဖြူဟာစစ်ကြောင်းမှာရဲဘော်စောဖုံးအောင်ခအနေနဲ့မဟာမိတ်ပူးပေါင်းအဖွဲ့များစုစုပေါင်း6ဦးထိကြာဆုံးခဲ့ရပါတယ်ကော်တူလီအာမီလိုင်ယွန်ဘက်တလီယံကွန်မန်ဒိုဖြူဟာစစ်ကြောင်းမှာရဲဘော်စောဖုံးအောင်ခအသက်19နှစ်နဲ့လုပြသွားတာဖြူဟာမူကြော့အစည်းဝါတော်လက်ဖျားခါရတယ်သူရဲ့ကောင်းလေးသူ့လက်ထဲမှာအတူတလက် RPG တလက် M16 တလက်နဲ့အရှိဆုံးကနေရဲဝံစွန့်စားခဲ့တဲ့ဒီကလေးဟာနောက်ထပ်40မမနဲ့ဆက်လက်တလက်သူ့စီအမြန်ပို့ပေးဖို့အနောက်ကိုစကားပြောစက်နဲ့လေလှမ်းတောင်းနေခဲ့သေးတာကျွန်တော်တို့တိုက်ခဲ့တဲ့တိုက်ပွဲတိုင်းမှာသူ့လိုစွန့်ဆောင်နိုင်တဲ့သူမျိုးမတွေ့ဘူးခဲ့ဘူးဒီလိုကလေးမျိုးကိုလက်လွတ်ပေးလိုက်ရတာအရန်ကိုနှမျောမိရဲ့တာလီမင်းကငါအရန်ပဲလေးစားပါလေခွာကောင်းရဘုံဘွားမှာအနားယူလိုက်ပါတော့တိုင်းမီနဲ့လူမျိုးအတွက်တာလီတောင်းဝင်ကြည့်ခဲ့ပါလေဦးကတော့တာကိုအလေးနေပြုပါလေ RMB ပါအနည်းလေးတာအတွက်ကလစားပွဲပြန်ချေပေးပါမယ်လို့ခတိပြုအပ်လိုက်ပါလေစိတ်ချစွာအနားယူပါတော့အနေလေးရေခုဦးသားကြီးရဲ့လူမှုကွန်ရက်စာမျက်နှာမှာဝမ်းနည်းစွာဖြင့်ရေးသားဖော်ပြထားခဲ့ပါတယ်ကြားကြချင်းစိတ်မကောင်းဦးသားကြီးဟာငါ့ကိုဆိုအမြဲတမ်းကူညီပေးခဲ့တဲ့ကောင်မင်းခုတော့အိပ်ပျော်သွားပြီပေါ့ငါတို့အတူတိုက်ပွဲတွေအများကြီးတိုက်ခဲ့တာလေအခုတော့မင်းမပါတော့ဘူးတဲ့လားနှစ်တကူမြို့သိန်းနဲ့ကျုံမယ်လူလဲတော့ပင်ပန်းနေပြီအောင်ပွဲနေပဲပြန်မယ်ကွာလို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားခဲ့တဲ့ရဲဘော်စောပေါအောင်ခအနေကြဆုံးမှုတွေကျွတ်တို့စပုတ်ပြီးခဲ့မြန်မာမှာလည်းအထူးပင်ဝမ်းနေရပါတယ်နိုင်ရတဲ့တန်ရာတွေကိုလာဖိရဲ့ခါတန်ရာရှိတဲ့လူတွေပဲနာကျင်ရတာပါပိစမှုတွေလည်းစစ်မှန်မှရောက်ခြင်းဟာလည်းအစစ်မှန်ဒီကိုပြန်ရမှာဖြစ်ပါတယ်ရဲဘော်ရဲ့ပိစမှုရဲဘော်ရဲ့တိုင်းပြည်နဲ့လူမျိုးပေါ်အသက်ဆုံးကောက်ွယ်ခဲ့မှုတွေအတွက်ကျွန်တော်နဲ့အတူဒီတွေဦးတော်လိုင်းရဲ့တမိုင်းကဘယ်တော့မှမေ့သွားမီမဟုတ်ပါရဲဘော်ကောင်းရာသူကတိလာပါစေI'm not gonna let you go.
ဆက်ပြီးတော့เจ้าซอบองอ่ะค่ะอันนี้อ่ะเลฟิวเอ้ยเพียงแล้วออชะนั่นล่ะเอ้ย